နေ့စဉ်လှုပ်ရှားသွားလာမှုတိုင်းအတွက်ခန္ဓာကိုယ်မအရှိန်အများနဲ့အာရုံဓာတ်များအားဆုံးရှုံးနေပါတယ်ဆုံးရှုံးသွားတဲ့အရှိန်ဓာတ်များနဲ့အာရုံဓာတ်များအတွက်ပိုကာရီဆက်အာရုံဖြစ်အချူရီSevenet TV ပြည်သက်ကြည့်မင်္ဂလာခွန်ရကျွန်တော် Get Fit with Andy Season 2ကနေပြန်လဲကြိုဆိုလိုက်ပါရစေ။ကျွန်တော်မင်္ဂလာတော်များမှာဆိုလို့ရှိရင် shopping trip တို့ဂျင်းမောင်းမိဝဲတဲ့ခါမှာဆိုလို့ရှိရင်အခက်အခဲအများကြီးကြွရမယ်လို့ကျွန်တော်ထင်ပါတယ်ဗျ။ဒီမှာအခုအနေနဲ့ကတော့ကျွန်တော်တို့ခါတော်ပြီးတော့မှတင်မားနဲ့ပေါင်မာရမ်းကျက်နေတာမျိုးတို့တွေ့ရပါတယ်။နောက်တစ်ခုတော့ကျွန်တော်တို့ဒီ fitting room ထဲမှာအင်ဂျီဆောင်းဝတ်တဲ့ခါမျိုးမှာဆိုလို့ရှိရင် fitting room တော်များမှာဆိုလို့ရှိရင်အပေါ်တက်တဲ့ကြတိုင်းမိအောင်ကြမလို့ကိုယ့်ရဲ့ခန္ဓာကိုယ်ရဲ့ကောက်ကြောင်းနေခုခန္ဓာကိုယ်ကမထင်တဲ့နေရာတွေတော့မြင်လဲရမယ်လို့ထင်ပါတယ်ဗျ။ရမဆိုရင်တဲ့ရွယ်တစ်ခုရောက်လာလို့ရှိရင်ကျွန်တော်သဘင်ပြူတစ်ချောင်းမြင်ရတယ်နဲ့ထိတ်လက်ကြုံလို့မှုတစ်ခုကြောရတယ်လို့ကျွန်တော်ထင်တယ်အဲ့လိုမျိုးကျွန်တော်တို့ခုနတိကျထင်ရှားတဲ့မိအောင်မှာကိုယ့်ရဲ့ပေါင်ဒါမှမဟုတ်ရှင်တင်မမှာရှိတဲ့လိမ္မော်ခွန်လိုမျိုးအစီပြင်တစ်ခုတွေးလိုက်ရမယ်ဆိုလို့ရှိရင်ခုနကျွန်တော်ပြောခဲ့သလိုပဲသဘင်ပြူတစ်ချောင်းတွေးလိုက်ရလို့ထိတ်လက်ကြုံလို့မှုတွေတွေ့ရလိမ့်မယ်လို့ကျွန်တော်ထင်တယ်ဗျဒီတော့ကျွန်တော်ဒီ 7 TV team ကနေပြီးတော့မှရွေးချယ်ပေးထားတဲ့ 7 TV ပြည်သက်နှစ်ယောက်ရဲ့မိကွန်းတွေကတော့ပထမ account ပါရှင်ကတော့ခိုင်စင်လို့အမည်ရတဲ့ Facebook account ပါရှင်ပါခင်ဗျာသူမေးထားတဲ့မိကွန်းတွေကတော့ပေါင်မှာရှိတဲ့ SC တွေကိုအလွယ်ကူဆုံးနဲ့အထူးရောက်ဆုံးဘယ်လိုမျိုး exact တွေလောက်ရမလဲဘာဖြစ်လဲဆိုတော့သူရဲ့ပေါင်တော်တော်စိတ်ပြတ်နေတယ်လို့ပြောရပါတယ်ဗျနောက်တစ်ယောက်ကတော့ကျွန်တော်တို့ငွေလာတာဆိုတဲ့ account ပါရှင်ပါသူမေးထားတဲ့မိကွန်းတွေကတော့သူကခန္ဓာကိုယ်ထဲမှာအဆီရေများပြီးတော့မှ bike ကဆူနေတယ်နောက်တစ်ခုကပေါင်ကချွတ်တာတော်တော်ကြီးနေတယ်လို့ပြောထားတယ်ဗျဒီတော့ကျွန်တော်ထင်တာကတော့ main ကလေးမှာဆိုလို့ရှိရင်ပေါင်ကကျွတ်တာကြီးဖို့ဆိုတာတော်တော်လေးခက်ခဲလို့ထင်ပါတယ်ကျွန်တော်ထင်တာကတော့ကျွန်တော်ခုနပြောခဲ့သလိုမျိုးပဲပေါင်မှာရှိတဲ့လိမ္မော်ခွန်လိုမျိုးအစီပြင်းကြီးတခုကတော်တော်ကြီးကြီးနေလို့ထင်ပါတယ်ဗျအဲဒါမို့ခိုင်စင်နဲ့ငွေလာတာတို့ရဲ့မိကွန်လေးတွေကိုအဖြစ်ရှာရင်းနဲ့ဒီနေ့မှာဆိုလို့ရှိရင် main ကလေးတွေတော်တော်များများမှာစိတ်ဒုက္ခရောက်တဲ့တို့ရဲ့တင်ပါနဲ့ပေါင်မှာရှိတဲ့ဆယ်လူလိုက်လို့ခေါ်တဲ့လိမ္မော်ခွန်လိုမျိုးအစီပြင်းကြီးအကြောင်းကိုကျွန်တော်ဒီဆွေးနွေးတင်ဆက်သွားမှာဖြစ်ပါတယ်ဗျဒါကြောင့်မို့ကျွန်တော်ဒီနေ့ 7 TV ရဲ့ Cafe အစီအစဉ်လေးကိုကျွန်တော်စတင်လိုက်ရပါလားဗျရောကျွန်တော်ပထမဆုံးအနေနဲ့ cellulite ဆိုတာပါလဲဆိုတာသိဖို့ရည်ကြည်ပါတယ်ဗျာ cellulite ဆိုတာကတော့ကျွန်တော်တို့ခန္ဓာကိုယ်အရေပြားအောက်ကကြွက်သားနဲ့အရေပြားကြားထဲမှာရှိတဲ့အစီပြင်တို့ကိုကျွန်တော် cellulite လို့ခေါ်ပါတယ်ဒီ cellulite ကဆိုလို့ရှိရင်တကယ်လို့များလာတယ်ဆိုလို့ရှိရင်တော့ဒီကြွက်သားနဲ့ကျွန်တော်တို့ဒီ skin ကိုဆွဲထားတဲ့ connectocore လို့ခေါ်တဲ့ဒီအချောင်းလေးကြားထဲမှာပုံပြီးကြီးလာရတဲ့ကြောင့်ခန္ဓာကိုယ်ရဲ့အရေပြားအောက်မှာဆိုလို့ရှိရင်ကျွန်တော်ရုတ်တရက်ကြီးလိုက်မယ်ဆိုလို့ရှိရင်ကျွန်တော် lemony ခွန်တစ်ခုတောင်းလို့ရှိရင် cottage cheese လိုမျိုးမမခဲခဲတခုဖြစ်နေတာဟာလေဆယ်လိုက်လို့ခေါ်ရခင်ဗျဆယ်လိုက်ကဘယ်အသက်အရွယ်တွေမှာဖြစ်တဲ့လဲလို့ကြည့်ရမယ်ဆိုလို့ရှင်เนาะဆယ်လိုက်ကဆိုလို့ရှင်အသက်အရွယ်ကယ်လပူဘတီပြီးသွားပြီဆိုလို့ရှင်เนาะအဲ့ဒီအချိန်မရွေးကျွန်တော်ဆယ်လိုက်ရှိနိုင်ပါတယ်ဗျာဒါဒါပေမဲ့ကျွန်တော်ဒီဆယ်လိုက်ကဆိုလို့ရှင် generate လို့ခေါ်ရမျိုးရိုးနဲ့ဆိုင်သလားလို့မေးဖို့ရှိပါတယ်ဗျာကယ်လကိုအမေတို့အတော်တို့မှာရှိရဆိုရင်တော့ကိုမှာဆယ်လိုက်ရှိဖို့ပိုပြီးများပါတယ်ဗျာဒီတော့ကျွန်တော်တို့ဆယ်လိုက်ကဆိုလို့ရှင်ကိုခန္ဓာကိုယ်လေးချိန်နဲ့ဆက်စပ်မှုရှိလားဆိုတော့လေသိဖို့အရေးကြီးတယ်ကျွန်တော် cellulite ရှိတဲ့လူတွေမှာဆိုလို့ရှိရင် white လူတွေမှာရှိနိုင်လားမရှိပိန်တဲ့လူတွေမှာရှိနိုင်လားဆိုတာအချက်ကိုကျွန်တော်ကြည့်ကြည့်အောင်လားဗျာတကယ်လို့ခန္ဓာကိုယ်လေးချိန်များနေတယ် white နေတွေမှာじゃ cellulite ရှိဖို့ပုံများပေမဲ့လည်းခန္ဓာကိုယ်လေးချိန်သေးတဲ့ပိန်တဲ့လူတွေမှာလည်း cellulite ကရှိနိုင်ပါတယ်ဗျာဘာဖြစ်လဲဆိုတော့ကျွန်တော်တော်တော်များများခန္ဓာကိုယ်ရမ်းသေးပြီးရမ်းလာတဲ့ model တွေမှာတော့ cellulite တွေရှိပါတယ်အဲဒါမို့ cellulite တွေကဆိုလို့ရှိရင်ခန္ဓာကိုယ်မှာဆိုလို့ရှိရင်ကြည့်ရတဲ့အခါမှာအရမ်းရုပ်ဆိုးတဲ့အစီအပြန်တစ်ခုပါအဲဒါမို့ cellulite တွေကိုကျွန်တော်တို့ဘယ်လိုမျိုးဖြည့်ဖြတ်လို့ရမလဲဆိုတာကိုကျွန်တော်ဆွေးနွေးကြည့်အောင်လားဗျာ cellulite တွေကိုဖြည့်ဖြတ်စင်တယ်ဆိုရင်တော့အဓိကအကင်ကောင်းတဲ့တစ်ခုကတော့ကျွန်တော်လေ့ကျင့်ရလို့ခြင်းပါဒီဟာဆိုလို့ရှိရင်တော့ခန္ဓာကိုယ်မှာတော်တော်များများပြောကြရတယ်အစီတွေပိုများလာတယ်အတွက်ကြောင့်မို့ cellulite တွေကပိုပြီးထင်ပေါ်လာတယ်ဒါမို့အစီတွေကျသွားတယ်ဆိုလို့ရှိရင် cellulite တွေကပျောက်သွားမလားလို့မေးလေးရှိပါတယ်ဗျတကယ်တမ်းကျတော့ခန္ဓာကိုယ်ထဲမှာရှိတဲ့ weight ကျသွားမယ်အစီတွေလျှော့တင်းသွားတယ်ဆိုရင်ပဲကျွန်တော်တို့ခန္ဓာကိုယ်ရှိတဲ့ fat cell တွေကခန္ဓာကိုယ်ထဲထွက်သွားခြင်းမရှိပါဘူးဗျခန္ဓာကိုယ်ထဲမှာရှိတဲ့ fat cell တွေကသူ့ရဲ့ size ကပိုတင်းသွားတယ်ဒါကြောင့်မို့ဒီ cellulite တွေကဆိုလို့ရှိရင်လေကြည့်လာလို့ရှိရင်သူ့ရဲ့ appearance ကိုခေါ်တဲ့ဒီမြင်ရတဲ့ဟာပို့ပြီးတော့သေးသွားလိမ့်မယ်။ဒါပေမဲ့သူ့ရဲ့ခန္ဓာကိုယ်ထဲမှာရှိတဲ့ cellulite ကမပြောင်းနိုင်ပါဘူး။ညောကျွန်တော် cellulite တွေကိုပျောက်ဖို့အကောင်းဆုံး knee length training တကွာတော့ strength training ပဲဖြစ်ပါလေဗျ။ညော strength training များလုပ်မယ်ဆိုလို့ရှိရင်ခန္ဓာကိုယ်ထဲက muscle တွေပိုတန်းလာမယ်။ muscle တွေတက်လာတယ်ဆိုလို့ရှိရင်ကျွန်တော်ခုနကပြောခဲ့တဲ့အရေပြားနဲ့ဒီ muscle နှစ်ခုကြားထဲမှာရှိတဲ့ဒီအစီအပင်တွေကလည်းပို့ပြီး cell တွေသေးနေမယ်ဆိုရင်တော့သူ့ရဲ့ cellulite မြင်နေရတဲ့ appearance ကပို့ပြီးသေးလာမှာဖြစ်ပါလေဗျ။နောက်တစ်ခုကကျတော့ခန္ဓာကိုယ် weight လေးချင်းအရင်ကျသွားပြီဆိုလို့ရှိရင် cellulite တွေလုံးဝပျောက်သွားမလားလို့မေးလို့ရှိပါတယ်။ဒါပေမဲ့အဲ့ဒီအချိန်မှာလဲ cellulite ကပျောက်တော့မပျောက်သွားဘူး။ဒါပေမဲ့ရှိတော့ရှိနေမယ်။သူ့ရဲ့ appearance ကိုတော့သိအောင်လုပ်လို့ရပါတယ်ဗျ။ဒီတော့ကျွန်တော်တို့တချို့တော်တော်များများမေးလို့ရှိတယ်။ကျွန်တော်တို့တခြား cellulite ကိုပျက်အောင်လိမ့်တဲ့ cream တွေဒါမှမဟုတ်ရှင် treatment တွေရော cellulite ကိုပျောက်စေသလားလို့မေးပါတယ်။ဒါပေမဲ့ကျွန်တော်
ဒီ research တွေအရာကိုဒီဆရာဝန်တွေပြောပြချက်အရာဆိုလို့ရှိရင်တော့ဒီ cream တွေဒီတခြား treatment တွေအသိပြီးတော့မှအကျိုးသိရမှုသိမရှိဘူးဗျအကောင်းဆုံးနည်းလမ်းတစ်ခုကတော့ကျွန်တော်လေ့ကျင့်ခန်းလုပ်ချင်ပါပဲအဓိကကျွန်တော် strength training လုပ်လို့ရပါတယ်ဗျဒါတော့ဒီနေ့7 minute TV ပြည့်စက်ချီကိုကျွန်တော် cell light တွေကိုပြဖို့အကောင်းဆုံး exercise ခုနှစ်ခုနဲ့မိတ်ဆက်ပေးသွားမှာဗျဒီ exercise တွေကအရင်လွယ်ကူရွှေ့ရှင်းပြီးတော့မှကျွန်တော်တို့ light လုပ်ကြည့်လို့ရပါတယ်ဗျဒါဆိုရင်ကျွန်တော်တို့တူအဲ့ဒီ exercise ခုနှစ်ခုသွားပြီးလုပ်ကြည့်လိုက်အောင်ပါဗျဒီတော့ကျွန်တော်တို့ cellulite တွေအများဆုံးရှိတဲ့အမျိုးသမီးတွေမှာဒီတင်ပါနဲ့ဒီပေါင်တင်ပါနဲ့ပေါင်နဲ့ကြီးတဲ့လူတွေမှာအရန်ကောင်းတဲ့ exercise ခုနှစ်မျိုးကျွန်တော်နေ့မိတ်ဆက်ပေးသွားမှာဖြစ်ပါတယ်ဗျဒီ exercise တွေတော့ကျွန်တော်တို့တစ်ပတ်ကို2ချိန်ကနေ3ချိန်ထိလုပ်လို့ရပြီးတစ်ခါလုပ်မယ်ဆိုလို့ချင်း7ချိန်ကနေ12ချိန်ထိလုပ်လို့ရပါတယ်ဗျကျွန်တော်တို့ဒီ exercise တစ်ခုလုပ်မယ်ဆိုရင်တော့ exercise ခုနှစ်မျိုးဇက်တိုက်လုပ်သွားပြီးတော့မှနောက်2ကြော့တောင်းလို့ရှိရင်3ကြော့ထိလုပ်လို့ရပါတယ်ပထမဆုံး exercise တစ်ခုကတော့ကျွန်တော် plain weight heel up လို့ခေါ်ပါတယ်ဒီအားလုံးမယ်ဆိုလို့ရှိရင်တော့အခုလိုမျိုး6နှစ်ဖက်ကိုဘေးကိုကားထားပေးပါခြေတောင်းတွေတော့ကျွန်တော်ဘေးကိုထိုးထားပေးပါခင်ဗျဟဲ့လက်ကိုတော့ရှေ့တက်တက်ကိုထားထားပြီးတော့မှပထမအဆုံးအနေနဲ့ညာဘက်ခြေတော်ကိုဟီးကိုထောင်လိုက်ပါပြီးလို့ရှိရင်ဖြည်းဖြည်းလေးထိုင်ချလိုက်ပါဗျပြီးလို့ရှိရင်အသက်ကိုမိုးထုတ်ပြီးတော့မှဒီတင်ပါနဲ့ဒီပေါင်အတွင်းဘက်ခြေတော်ကိုညစ်ပြီးတော့မှပြန်ထားပေးပါခင်ဗျဒါတော့တစ်ဖက်ပါပြီးလို့ရှိရင်ဘဲဘက်ခြေတော်ကိုတော့လေ့ရပါတယ်exercise ကိုတော့ကျွန်တော်တို့10ခေါက်နဲ့12ခေါက်ထိလုပ်လို့ရပါဗျ။နောက်တစ်ခုကတော့ကျွန်တော် pistol squat လို့ခေါ်ပါတယ်။ဒီကောင်လေးကလှုပ်ရနည်းနည်းလေးတော့ခက်မယ်ခင်ဗျ။ဒီကဆိုရင်ကျွန်တော်ဘေးဘက်ကိုလှုပ်ပြမယ်ဆိုလို့ရှိရင်ခြေထောက်တစ်ဖက်ကိုတင်ပါအကျယ်ထားပေးပါ။ပြီးလို့ရှိရင်ခြေထောက်တစ်ဖက်ကိုအရှိကိုထုတ်ပေးလိုက်ပါခင်ဗျ။ပြီးလို့ရှိရင်လက်ကိုတနက်မှတ်ထားရမယ်။ပြီးတော့မှထိုင်ချမယ်။ပြီးတော့မှပြန်တက်မယ်။ဒီကောင်ရဲ့အဓိကလှုပ်သွားတဲ့ muscle တွေကကျွန်တော် hamstring လို့ခေါ်တဲ့ပေါင်နောက်ဘက်ကျက်သားရဲ့ဒီပေါင်ရှိဘက်ကျက်သားရဲ့ဖြစ်ပါတယ်။ဒီကောင်ကတော့ကျွန်တော် basic training ပါ။တကယ်လို့အဆင်ပြေသွားပြီဆိုလို့ရှိရင်တော့ချော့ကိုမြောက်ခေါလိုက်ရပါတယ်ဗျ။အဲဆိုလို့ရှိရင်ညာပြေးသွားလို့ရှိရင်ဘဲကိုလည်းနောက်ထပ်လည်းမျိုး11တစ်ခုနဲ့တော့လိုက်ရပါတယ်။အဓိကတော့ကျွန်တော်ဒီဒူးကောင်ကိုအောက်ထိုင်ကြတဲ့အခါမှာဆိုလို့ရှိရင်ဒီခြေပြားရှေ့ကိုကြော်မကြော်သွားဖို့အရေးကြီးပါတယ်။အဲဆိုရင်ဘဲချော့ကိုရှေ့ထုတ်လိုက်မယ်။ဒီကောင်ကတော့ level 1မှာဒီကောင်ကတော့ level 2ပါခင်ဗျာအဲဆိုရင်တော့ exercise တစ်ခုတည်သွားပြီနောက်ထပ် exercise တစ်ခုကတော့ကျွန်တော်တို့ glute wide lunge လို့ခေါ်ပါတယ်ကျွန်တော် lunge ဆိုတဲ့ exercise ကဆိုလို့ရှိရင်ဒီခန္ဓာကိုယ်အပိုင်းကို train တဲ့နေရာမှာအကောင်းဆုံး exercise လို့ကျွန်တော်ပြောလို့ရှိပါတယ်ဒီမှာဆိုလို့ရှိရင်ကျွန်တော် side ဘေးကိုသွားတဲ့ lunge ရှိမယ်အရှိတ်သွားတဲ့ lunge ရှိမယ်ပြီးတော့မှအနောက်ဘက်ကိုသွားတဲ့ lunge ဆိုပြီး၃ခုရှိပါတယ်ဒီတော့ကျွန်တော် glute wide lunge လို့ခြေလိုက်အောင်လာဗျပထမဆုံးအနေနဲ့ကျွန်တော် belt lunge လို့ခေါ်တဲ့ခြေထောက်ကိုဘယ်ဘက်ထိသွားပါမယ်အနောက်ဘက်ကိုသွားပါမယ်ဒီလုပ်တဲ့အချိန်မှာဆိုလို့ရှိရင်ဒီကျွန်တော်ဒူးကောင်းပါဆိုလို့ရှိရင်ဒီရဲ့ ankle က90 degree ဖြစ်နေရပါမယ်ပြီးလို့ရှိရင်ကျွန်တော်ဘေးကိုသွားမယ်ပြီးလို့ရှိရင်ကျွန်တော်အရှိတ်ကိုသွားမယ်ခင်ဗျတကယ်လို့ဒီကောင်ကိုလှုပ်ရတာလွယ်တယ်ခုလိုမျိုးကျွန်တော်ဆင်းလာတာလွယ်တယ်ဆိုလို့ရှိရင်တော့နောက်ထပ် level 2အနေနဲ့ကျွန်တော်တို့ဒူးကောင်းအမြောက်ပြီးလုပ်လို့ရပါတယ်ခဏလေးပဲညာဘက်လောက်ပြီးသွားလို့ရှိရင်တော့ကျွန်တော်ဘဲဘက်ကိုခဏလွယ်လို့ရပါတယ်။ launch တုံးရှိပါတယ်။စစချင်းတစ်ခုကတော့ bell launch ပါ။နောက်တစ်ခုကတော့ side ။နောက်တစ်ခုကတော့ရှေ့ပါခင်ဗျာ။လို့ရှိရင် level 2ကိုလုပ်ချင်တယ်ဆိုရင်တော့ဒူးကောင်းအများပြီးလို့ရပါတယ်။အဲ့ဒါနော် exercise 3ခုပြီးသွားပြီဖြစ်တယ်ကြာနောက်ထပ် exercise နံပါတ်4ကဆိုလို့ရှိရင်ကျွန်တော်တို့ squat weight kick back လို့ခေါ်ပါတယ်ဒီကောင်ကတော့အဓိက train ထားတဲ့ muscle တွေကတော့ကျွန်တော်တင်ပါအနောက်ဖက်က muscle ကို train ထားဖြစ်ပါတယ်ဗျခုနကလည်း squat လုပ်တဲ့အခါမှာဒူးကောင်ကိုခြေပြားနဲ့မကျော်သွားလို့မရပါဘူးဖိုင်းချလိုက်မယ်ညာဘက်ခြေကွင်းတော့ kick မယ်ဒီကောင်လုပ်တဲ့အခါမှာဆိုရင်အဓိကကျွန်တော်တို့ squeeze လို့ခေါ်တယ် control လုပ်ရမယ်မှာဆိုရတော့ဒီတင်ပါအပေါ်ဘက်ပဲဖြစ်ပါတယ်ဗျ။အဲဆိုရင်တော့ exercise 4မျိုးပြီးသွားတဲ့အခါနောက်ထပ်3ခုကိုတော့ကျွန်တော်ချမ်းမြင့်မှလုပ်တဲ့ exercise လေးနဲ့မိတ်ဆက်ပေးခြင်းပါတယ်ဗျ။ပထမဆုံးတစ်ခုကတော့ကျွန်တော် hamstring bridge လို့ခေါ်ပါတယ်။ဒါဆိုကျွန်တော်တို့လိုက်လုပ်ကြည့်လိုက်အောင်ပါဗျ။
တော့ကျွန်တော်ဒီ exercise ကိုလုပ်မယ်ဆိုလို့ရှိရင်တော့ကိုယ့်ရဲ့ခြေထောက်နှစ်ဖက်ကိုထားမယ့်နေရာကတော့ကျွန်တော်တို့ကိုယ့်ရဲ့ခြေကျင်းဝက်ကိုလက်နဲ့ကင်ထားရတဲ့နေရာပဲဖြစ်ပါတယ်ခြေထောက်နှစ်ဖက်ကိုတော့ပခုံးအကျယ်ထားပေးမှရပါတယ်ဗျာဒီ hamstring bridge မှာဆိုလို့ရှိရင်ကျွန်တော်တို့တင်ပါးကိုအပေါ်မြင့်တင်လိုက်မယ်မြင့်တင်လိုက်တဲ့အခါမှာဆိုလို့ရှိရင်ဒီ lower back လို့ခေါ်တဲ့ကြောရမာစယ်လေးကိုလုံးဝမထိစေပါနဲ့အဓိကကျွန်တော် control လုပ်မယ်မှာဆရာတော့ဒီ hamstring muscle နဲ့ကျွန်တော်တို့ဒီ hips muscle ပဲဖြစ်ပါတယ်ပြန်ဆင်းမယ်အပေါ်တက်တဲ့အခါမှာအသက်ကိုမုတ်ထုတ်ပါမယ်ဗျာအကူဆင်းတဲ့အခါမှာအသက်ကိုရှူသွင်းပါမယ်တကယ်လို့ကိုယ်ဟာဒီအလိုရနည်းနည်းလွယ်ကူလာပြီဆိုရင်တော့ကျွန်တော် single leg hamstring bridge ကိုလုပ်လို့ရပါတယ်ဗျာ single leg hamstring bridge ကတော့ခြေထောက်တစ်ဖက်ကိုလေးထဲမှာထောင်လိုက်မယ်ဒီထောင်ထားတဲ့ခြေထောက်ဆိုလို့ရှိရင်ဒီဒူးကောင်းနဲ့ level 2ဖြစ်နေရမှာပဲဗျာညာဘက်ပြီးသွားလို့ရှိရင်လည်းခုနလိုမျိုးပဲဘယ်ဘက်ကိုဆက်လုပ်ပါမယ်နောက်ကတော့ကျွန်တော်မျိုးစီတော်တော်များများမှာ problem area လို့ခေါ်တဲ့ဒီတင်ပါဘေးမှာရှိတဲ့ဒီ cellulite တွေ SC တွေကိုကြာစေတဲ့ training တကူပါဒီကောင်တော့ကျွန်တော် side raises လို့ခေါ်ပါတယ်ဒီကောင်လုံးမယ်ဆိုလို့ရှိရင်တော့ကျွန်တော် champion မှာလေးလိုက်ပါမယ်ကိုယ့်ရဲ့ champion နဲ့အနည်းဆုံးလက်ကိုအရှိတ်ထုတ်တာပါမယ်နောက်ထပ်လက်တစ်ဖက်ကိုတော့ကျွန်တော်ဒီခန္ဓာကိုယ်ရဲ့ဘေးမှာထားပြီးတော့မှဒီပခုံးအားနဲ့ခန္ဓာကိုယ်ညင်းနေအောင်ထားလာပေးပါမယ်။ဒီမှာတစ်ခုအနေနဲ့ခြေထောက်ကိုပေါ်မြင့်တင်လိုက်ပါ။တင်လိုက်တဲ့အခါမှာဆိုလို့ရှိရင်ကိုယ့်ရဲ့ခြေထောက်ရဲ့အမြင့်ကဆိုလို့ရှိရင်တင်မားတဲ့အရင်ကြီးမြင့်နေမကောင်းပါဘူးဗျာ။ပြီးရင်ပြန်ဖြည်းဖြည်းလေးဆင်မယ်။ပြန်တက်မယ်။ဒီ exercise ကိုလုပ်တဲ့အခါမှာဆိုလို့ရှိရင်ကျွန်တော်ကအမျိုးသမီးလုံးလေးရှိတာကတော့အရင်ကြီးအမြင့်ကြီးကိုဒီလောက်ကြီးတက်ပါလေ။ဒီကောင်ကတော့လုံးဝမားတဲ့ချက်တစ်ခုပါဗျာ။အရင်အမြင့်ကြီးတင်ဖို့မလိုပါဘူး။နည်းနည်းလေးပဲတင်မယ်။ပြီးတော့ပြန်ဆင်မယ်။အပေါ်တက်တဲ့အခါမှာဆိုလို့ရှိရင်အသက်ကိုမုတ်ထုတ်မယ်ပြန်ဆင်းနေဆိုရှင်အသက်ကိုရှူသွင်းပါလေဗျာတကယ်လို့ဒီ exercise ကကိုယ့်အတွက်အရင်လွယ်နေမယ်ဆိုရင်တော့ခြေထောက်နှစ်ဖက်လုံးကိုလေးထဲမှာမြင့်တင်လို့ရပါတယ်ဗျာတကယ်တော့ကျွန်တော်ညာဘက်ပြီးသွားလို့ရှိရင်ဘယ်ဘက်ကိုလဲထိုနည်းတူပဲလုပ်လို့ရပါတယ်အရေးကြီးတဲ့ချက်ကတော့ကိုယ့်ရဲ့ဒီအပေါ်ကတွန်းထားတဲ့လက်ကဆိုလို့ရှိရင်ခန္ဓာကိုယ်လုံးဝငြိမ့်နေအောင်လှုပ်ထားဖို့အရေးကြီးရဲ့ဗျတကယ်လို့ခြေထောက်တစ်ဖက်နဲ့လောက်ရလွယ်ကူသွားပြီဆိုရင်တော့ခြေထောက်တစ်ဖက်နဲ့လုပ်လို့ရပါတယ်ဒါဆိုရင်တော့ကျွန်တော်တို့ခန္ဓာကိုယ်တင်ပါဘေးဘက်မှာရှိတဲ့အစီပြင်းတွေကိုကျွန်တော်ခြေဖြတ်တဲ့နီးလမ်းလေးခုရသွားပြီလို့ထင်ပါတယ်ဒီတော့ကျွန်တော်တို့ exercise 9ခုမှာနောက်ဆုံးတစ်ခုနည်းလေးလုပ်ပြမယ့်ဆက်ကတော့ကျွန်တော်တို့ပေါင်အတွင်းဘက်ကရှိတဲ့အစီတွေကိုဘယ်လိုမျိုးကျွန်တော်တို့လုပ်ရမလဲဆိုတဲ့ exercise လေးတစ်ခုပါဗျဒီကောင်ကတော့ကျွန်တော်တို့ inner thigh circle လို့ခေါ်ပါတယ်ဒီကောင်လုပ်မယ်ဆိုရင်တော့ခုနလေးပဲခန္ဓာကိုယ်ကိုဘေးဘက်ကိုထိုင်ချလိုက်မယ်ကျွန်တော်တို့ခေါင်းကိုတော့ကျွန်တော်လက်ပေါ်မှာထားထားလိုက်ရလို့တကယ်လို့အောက်မှာကြက်မြင့်ပေါ်မှာတင်းကြီးထားထားလို့လည်းအဆင်ပြေတယ်ဗျဒီ exercise ကိုလုပ်မယ်ဆိုရင်တော့ကျွန်တော်တို့အပေါ်ခြေထောက်ကိုအရှိတ်ကိုခွာလိုက်ပါမယ်ပြီးတော့လို့ရှိရင်ဒီအောက်မှာကျန်ခဲ့တဲ့ခြေထောက်ကိုလေးထဲကိုမြင့်တင်ပေးမယ်ဗျအဲ့ဒါပြီးတော့လို့ရှိရင်ခြေထောက်ကို point လုပ်ပေးပါပြီးလို့ရှိရင် circle လုပ်ပါမယ်ဗျဒီလုံးတဲ့အခါမှာဆိုလို့ရှိရင်တော်တော်များများခန္ဓာကိုယ်ကြီးပါလုံးလေးရှိပါတယ်ဒီကောင်လည်းနည်းမာရင်မားတယ်ဗျအပေါ်ကခန္ဓာကိုယ်တော့လုံးဝညင်နေအောင်လို့ထိန်းထားပေးမှရပါမယ်တကယ်လို့အရှိတ်ကိုလှည့်ပြီးပြီဆိုရင်တော့အနောက်ဘက်ကိုလှည့်လို့ရတယ်ဗျခဏလိုပဲကျွန်တော်ညာဘက်ပြီးသွားတဲ့ခါမှာဘယ်ဘက်ကိုလှုပ်လို့ရပါလဲအဓိကအရေးကြီးတဲ့ချက်ကတော့ကျွန်တော်တို့ခန္ဓာကိုယ်လုံးဝညင်နေအောင်ထိန်းထားမှရမှာပဲဗျဥကောင်းကိုဒီလိုမျိုးနေရင်လည်းရတယ်လို့ကျွန်တော်အောက်ကိုလည်းထားလို့ရပါတယ်ကျွန်တော်ရှေ့ဘက်ပြီးသွားလို့ရှိရင်နောက်ဘက်ကိုဆက်ကောလှုပ်လို့ရပါတယ်ဗျာဒါတော့ကျွန်တော်တို့ inner thigh circle လို့ခေါ်ပါတယ်ဗျာဒီ exercise လေးကကြည့်ရလွယ်ကူတယ်တော်တော်လေးတော့မောတယ်ဗျဒီတော့ကျွန်တော်တို့အစီအစဉ်ကိုမြင်းမြန်ထားတဲ့မခိုင်စင်ကိုယ့်ရဲ့ပေါင်ကိုလုံးဝမုန်းနေပါတယ်ဆိုတဲ့တယောက်ရယ်နောက်ကငွေလာသားလို့ခေါ်တဲ့ကိုယ့်ခန္ဓာကိုယ့်ရဲ့ပေါင်မှာကြွက်သားတွေအများကြီးရှိတယ်လို့ယူဆပေမဲ့တကယ်တမ်းဖြစ်နေတာကတော့ကျွန်တော် cellulite လို့ခေါ်တဲ့အစီအစဉ်တွေသူတို့နှစ်ယောက်ရဲ့မိကုံးလေးတွေကိုကျွန်တော်ဒီနေ့အဖြစ်ပေးနိုင်လိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်ဗျ
ခုလိုမျိုးပဲကျွန်တော်တို့ရဲ့အစီအစဉ်မှာပါဝင်ခြင်းနဲ့ဆိုရင်တော့အရင်လွယ်ကူရွှေ့ရှင်တဲ့စနေနေ့စင်ကိုပဲသွားမှာဖြစ်ပါတယ်ဗျဓမ္မစင်နေနဲ့ကတော့ကျွန်တော်ရုပ်သံဖိုင်လေးကို like and share လုပ်ပေးပါဗျာဒုတိယစင်နေနဲ့ကတော့ comment မှာကိုသိခြင်းနဲ့ fitness နဲ့ပတ်သက်တဲ့အကြောင်းအရာတွေဒါမှမဟုတ်ရှင်စားသောက်ပုံစံနဲ့ပတ်သက်တဲ့အကြောင်းအရာတွေဒါမှမဟုတ်ရှင် lifestyle management နဲ့ပတ်သက်တဲ့အကြောင်းအရာတွေရေးခဲ့ပေးလို့ရပါတယ်ဗျာဒီနေရာမှာစင်ဝင်စားစီအကောင်းဆုံးမိန့်ခွန်းကိုမေးနိုင်တဲ့တယောက်ကိုတော့ကျွန်တော်ကိုယ်လာပြီး personal coaching အမှမဟုတ်ရှင်လည်းခုလိုမျိုးကျွန်တော် online video ကနေပြန်လေးဖြည့်ချပေးသွားမှာဖြစ်ပါတယ်ဗျာဒီတော့အားလုံးပဲပျော်ရွှင်စရာကောင်းတဲ့အားလည်းလေးပိုင်ဆိုင်နေပါစေလို့ကျွန်တော်ဆုမွန်အောင်တောင်းပေးလိုက်ပါတယ်ဗျာအားလုံးပဲအရှိကဲမှာခင်ဗျာ